Hello, Minglawa. IELTS ကို စလုပ်တော့မယ်ဆိုရင်အဓိကထားမဲ့ mindset လေးကိုတချို့ဒီဗီဒီယိုမှာပြောပြချင်ပါတယ်။အဲ့တော့ IELTS ဒီတချို့ရဲ့အင်္ဂလိပ်စာကိုစစ်တဲ့ placement test တစ်ခုဖြစ်ပါတယ်။အဲ့တော့ဒီ placement test မှာတချို့ကိုမေခွန်းပုံစံလေးတွေရှိတယ်။ပြီးရင်တချို့ဒီအချိန်ကိုက်ဖြေရမယ့်ဟာလေးတွေရှိတယ်။ပြီးရင်ကိုယ့်ရဲ့အင်္ဂလိပ်စာဒီဘယ်လောက်ထိကောင်းလဲမကောင်းလဲဆိုတဲ့အပိုင်းလေးတွေစဉ်းစားစရာရှိတယ်။အဲ့ဒါကြောင့်မလို့တချို့ဒီ IELTS G ကို IELTS marathon လေးတစ်ခုနဲ့တင်စားထားပါတယ်။အဲ့တော့ marathon ပြေးပွဲကြီးတစ်ခုရတချို့အာမျက်စိထဲမြင်အောင်ကြည့်ရအောင်အဲ့တော့မာရသွန်ပြေးမဲ့သူတယောက်အနေနဲ့သူ့စီမှာအရန်ကြီးကြီးတဲ့အချက်၃ချက်လိုအပ်တယ်နံပါတ်၁ကတော့ကြာတော့သူ့ရဲ့ခန္ဓာကိုကြန့်ခိုင်မှုနံပါတ်၂ကကြာတော့သူဒီမာရသွန်ကြီးကိုဘယ်လိုမျိုးပြေးမလဲဆိုတဲ့စီမင်းစည်းကမ်းရယ်နံပါတ်၃ကကြာတော့သူဒီမာရသွန်ပြေးပွဲကြီးကိုပြီးမြောက်အောင်လို့သူ့စီမှာလုံလောက်တဲ့တက်လုံရှိမရှိရယ်ဆိုတာလေးနဲ့၃ခုပေါ်မှာမူတည်ပြီးတော့တခြားရောမာရသွန်ပြေးရပါတယ်အဲ့ဒါကြောင့်မလို့ IELTS ဒီလည်းမာရသွန်တစ်ခုလိုမျိုးပါပဲတခြားရောဒီခန္ဓာကိုကြန့်ခိုင်မှုဆိုတာကကြောင့်တခြားရဲ့အင်္ဂလိပ်စာ level ပဲဖြစ်ပါတယ်အဲ့တော့ကျောင်းအများစုကကြတော့တခြားရောကို band 6ကနေစပြီးတောင်းတာဖြစ်တဲ့အတွက်ကြောင့်မလို့ band 6ရဖို့အတွက်ကိုဒီအင်္ဂလိပ်စာ intermediate level ရှိထားပါမယ်အဲ့လိုမျိုးဆိုကိုကနံပါတ်IELTS marathon ပြဖို့အတွက်ကိုယ့်ရဲ့ခန္ဓာကိုကြန့်ခိုင်ပြီးလို့ယူဆလို့ရတယ်။နံပါတ်1အနေနဲ့ကကြတော့သူဒီစီမင်းစည်းကမ်းဖြစ်ပါတယ်။အဲ့တော့တခြားတို့ကခုနကလိုမျိုးမေခွန်းဖြေရမယ့်ပုံစံလေးတွေရှိတယ်။သူ့ရဲ့ tips လေးတွေသူ့ရဲ့ tricks လေးတွေရှိတယ်။အဲ့တော့ဒီဟာလေးတွေကိုတခြားတို့သိနိုင်ဖို့အတွက်ကတခြားတို့ဒီသီးသန့်ချက်ပြီးတော့လေ့လာပါတယ်။အဲ့တော့ကိုဒီလည်းဒီအောင်လေ့လာပြီးဆိုရင်ကိုယ့်အတွက်နံပါတ်1အဆင်သင့်ဖြစ်ပြီလို့ပြောလို့ရတယ်။နံပါတ်3အနေနဲ့ကကြတော့တခြားတို့ဒီစာမေးပွဲမှာ3နာရီအတွင်း listening reading writing ဖြေရတယ်နောက်ထပ်15မိနစ်အတွင်းမှာတချို့ဒီ speaking ဖြေရတယ်ဒါကြောင့်မလို့တချို့တို့ကဒီပေးထားတဲ့အချိန်အတွင်းမှာကိုယ့်ရဲ့ English skill ကိုဘယ်လောက်ထိအမတ်ဘေးစီမင်းထဲမှာဝင်အောင်ပြနိုင်လဲအဲ့ဒါဒီတချို့တို့ရဲ့တက်လုံပဲဖြစ်ပါတယ်အဲ့တော့တချို့တို့ဒီတက်လုံကောင်းအောင်လို့လည်းဒီ3နာရီအတွင်းမှာ listening reading writing 3ခုလုံးကိုတချို့တို့ကစူးစမ်းထားရပါတယ်ဒါဒီမာရသွန်ပြေးပွဲကြီးတစ်ခုကိုပြေးတဲ့အချိန်မှာတက်လုံကောင်းတာနဲ့အတူတူပဲဖြစ်ပါတယ်ဒါကြောင့်မလို့ကိုဒီ IELTS ကိုစဖို့စိတ်ကူးလိုက်ပြီးဆိုရင်တော့ကိုဒီမာရသွန်ကြီးတစ်ခုကိုပြေးတော့မယ်ဆိုတဲ့ mindset လေးကိုထည့်ပြီးတော့ကိုအဖက်ဖက်ကနေပြီးတော့ကိုဒီပြင်ဆင်ရမယ်နံပါတ်1ကိုအင်္ဂလိပ်စာကောင်းအောင်ကိုဒီဖြည့်ဆည်းရမယ်အဲ့နဲ့ကိုဒီဒီ IELTS Legion နဲ့စီမင်းစည်းကမ်းနဲ့ပုံစံတွေကိုသိဖို့အတွက်သင်တန်းလေးတွေတက်ထားရမယ်နံပါတ်3အနေနဲ့ကကိုဒီတက်လုံကောင်းအောင်လို့ကိုဒီဒီစာမေးပွဲကို exam condition မှာကိုဒီထည့်ထားပူရပါလိမ့်မယ်အဲ့လိုမျိုး3ခုအချိုးကျကျညီနေမှာပဲတခြားတို့ကလိုအပ်တဲ့အချိန်တွင်းမှာလိုအပ်တဲ့ band score ကိုအကောင်းဆုံးရမှာဖြစ်ပါတယ်အဲ့တော့အကောင်းဆုံး band score တွေရပြီးတော့ကိုရဲ့ရည်မှန်းချက်တွေမြန်မြန်ကောင်းထည့်ဖို့နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်နောက်ထပ်တကယ်ကို practical ဖြစ်တဲ့ strategy လေးတွေပြောပြမှာဖြစ်လို့ဒီ page လေးကို like and subscribe လေးလုပ်သွားလို့ရပါတယ် see you in my next video. Have a great day. Bye-bye.